အားလုံးပဲမင်္ဂလာပါဒီနေ့ဒီ control ထဲမှာရှိတဲ့ wait and take ဆိုတဲ့ blog ကိုရှင်းပြပေးမှာဖြစ်ပါတယ်တခြား blog တွေဖြစ်တဲ့ wait build repeat forever if as ဆိုတဲ့ဒီ blog လေးခုဒီ blog 5ခုပေါ့နော်ဒီ blog 5ခုကိုတော့ကောင်းကောင်းအသုံးချတတ်ပြီလို့ထင်တယ်အရှိကသူနဲ့သက်ဆိုင်တဲ့ tutorial တွေအသုံးချ tutorial တွေလည်းအများကြီးလုပ်ခဲ့ပြီးပါပြီအများကြီးသင်ပေးခဲ့ပြီးဖြစ်ပါတယ် okay အခုအသုံးနေတဲ့ဒီ wait and take ကိုရှင်းပြပေးမှာဖြစ်ပါတယ် wait and take နဲ့ပတ်သက်ပြီးတော့ tutorial တစ်ခုပဲသင်ခဲ့ရတယ်အဲ့ဒီမှာ wait and take ကိုအကျယ်တော့မရှင်းပြခဲ့ဘူးပေါ့နော်မရှင်းပြမိခဲ့ဘူး wait and take ကတော့ဒီသူ့ရဲ့အတိတ်ပဲ past ပေါ့နော်သူကရက်နေတာရက်ဒါပေမဲ့သူကရက်တယ်ဆိုတာဒီထဲက condition စစ်နေမယ်ဒီ condition မှန်မှသူ wait and take ရဲ့အောက်မှာရှိတဲ့ဒီ code တွေက script တွေကအလုပ်လုပ်မှာဒီ condition မမှန်ဘူးဆိုရင်တော့ဒီအောက်မှာရေးထားတဲ့ condition ကဒီကိုအလုပ်မလုပ်ရက်နေမှာပေါ့နော်အားကြောင့် wait and take ကိုသုံးတာဖြစ်ပါတယ်အဲ့တော့ wait and take ရဲ့သဘောတရားက past ပေါ့နော် past okay အဲ့တော့ဒီဟာ wait and take ကိုရှင်းပြမယ်အဲ့တော့ဒီကြောင်လေးနဲ့ရှင်းပြပေးမယ်ဒီကြောင်လေးကိုခုန်ခိုင်းထားလိုက်မယ်အဲ့တော့ကြောင်ခုန်တာတော့တီးပြီးဖြစ်ပါတယ်တီးပြီးသားလို့ထင်ပါတယ်အပေါ်အောက်ခုန်ခိုင်းလိုက်မယ်ဆိုလို့ရှိရင်ဒီအပေါ်အောက်ဆိုတဲ့ကြောင့် chain y ပေါ့နော် okay chain y အပေါ်အောက်ခုန်ခိုင်းမယ် chain y -10 ပေါ်ဆို -10 ပြီးရင်control repeat ပြီးရင်ဒါဆိုခုန်ပေါ့နော် okay သူ့ကိုစတိုက်ခုန်ခိုင်းမယ်ဆိုလို့ရှိရင် forever okay ဒီထဲမှာရှိရဲ့ plot တွေပဲတုံးသွားရနော် control ထဲမှာရှိရဆိုတာ forever ဆိုစတိုက်ခုန်နေတယ်စက်မပြတ်ခုန်နေတယ် okay stop ပြီးရင်အလံစိမ့်နေကြတယ်လို့နော် okay ဒါဆိုရတယ်အဲ့ဒါခုန်နေမယ်အဲ့တော့ဒီခုန်တိုင်းသူ့ကိုအမှတ်တအောင်လုပ်မယ်အဲ့ဒါဆို variable ထဲမှာ make a variable ဆိုခုန်တိုင်းအမှတ်တအောင်လုပ်မယ်ဆိုဒါမှမဟုတ်သူအချိန်ပေးဘယ်လောက်ခုန်နိုင်လဲဆိုအချိန်ပေါ့နော်time okay သူဘယ်လောက်ခုန်နိုင်လဲပေါ့နော်အဲ့ဆိုရင်ဒီအောက်မှာတစ်ခါခုန်ရင်သူရဲ့တစ်ချိန်ပေါ့ one time 2 time 3 time ဖြစ်သွားအောင် okay ဒါဆိုရင်တစ်ချိန်အဲ့တော့ပြီးရင်ဒီကြီးအားဆိုတဲ့ခုံလေးမှာတစ်နက်1 2 3ဒါဆိုသူခုံတဲ့အချိန်ကြီးတက်နေပြီ okay ဒါပေမဲ့သူပြန်စရင်0ကနေပြန်စအောင်လို့ဒီမှာ set ဒီမှာ my variable ထဲမှာ time ပြင်ထားမယ် okay အဲ့တော့ဒါရပြီပေါ့နော်ခုက control ထဲမှာရှိရဲ့ wait and take ဆိုတဲ့ block ရှင်းပြချင်တာအဲ့တော့ wait and take ကိုဒီ1ဒီအလံစိမ့်နေတာနဲ့ condition စစ်ခိုင်းနေမယ်ဘယ်လိုစစ်ခိုင်းနေမှာလဲဒီ time နဲ့စစ်မယ်အဲ့တော့ဒီ condition စစ်မယ်ဆိုလို့ရှိရင် operator ထဲမှာ operator တွေကိုတောင်းရမယ်အဲ့တော့ operator ထဲမှာဘာရှိလဲဒီအပေါင်းတော့မြောက်စားရမယ်ထင်တယ်ဒီ pick random နဲ့ရတော့ပြီဒီထဲဟာတွေတောင်းကြည့်မယ်ဒီထဲဟာတွေကိုကြတော့ဒါ greater than သုံးလိုက်မယ် okay greater than ဘာနဲ့စစ်မှာလဲဆိုရင်ဒီ time နဲ့စစ်ကြည့်မယ်ပေါ့ time 30ပေါ့ okay ဒီထဲက time ကခုံတဲ့အချိန်ရတဲ့က30ထက်ကြီးရင်ဒီအောက်မှာရေးထားတဲ့အလုပ်တွေလုပ်မယ် okay 30နဲ့ကြီးရင်ရက်လိုက်တော့မယ်အသက်လုပ်တော့ဘူးဆိုရင်ရတယ် okay control ထဲမှာ stop all ဆိုတာရှိတယ် stop all အကုန်ရက်လိုက်တော့မယ်30ထက်ကြီးသွားရင်ကြောင်မခုန်ခိုင်းတော့ရက်လိုက်တော့ okay မခုန်နေပြီဒီမှာကြည့်တယ်30ပြည့်သွားပြီ10ကျော်သွားရင်တော့ရက်သွားလို့okay 7ဆိုရင်တော့ရက်သွားပြီအဲ့တော့ဒီမှာအခုဆိုလို့ရှိရင်ဒီမှာကြည့်လိုက်လို့ရတယ်ဒီအလံအစိမ်းနှိပ်ရင်အလံအစိမ်းနှိပ်တာအလုပ်လုပ်မယ်ဆိုပြီးတော့ဒီဘက်ကကုတ်တင်နှစ်ခုလုံးမှာဒီအရာရေးခဲ့အလံအစိမ်းတက်ခဲ့တယ်အဲ့ဒါဆိုရင်ဒီအလံစိမ်းနှိပ်တာနဲ့တခါတပြိုင်နက်တည်းဒီဘက်ကောအလုပ်လုပ်နေတာဒီဘက်ကကျတော့သူကစစ်နေတာ condition စစ်နေတာ wait and take ဆိုတာ condition စစ်နေတဲ့အချိန်မှာဒီ wait and take အောက်မှာရေးထားတဲ့အရာမှန်သမျှရက်နေဒီ process ကြီးကအလုပ်မလုပ်ဘူးဟုတ်နော် process ကြီးအလုံးမလုံးဒီအောက်မှာရှိတဲ့အရာမှန်သမျှအကုန်ရက်နေအခုကဒီချိန်ကကျတော့ stop all လို့လုပ်ထား stop all ဆိုတာက time greater than 10ပေါ့ဒီ time ကအချိန်က30ထက်ကြီးသွားရင်ဒီ
ဒီအောက်က program ရက်မယ်ဆိုပြီးရေးခဲ့တာအဲ့တော့မကြီးမချင်းကတော့သူကခုံဆက်ပြီးတော့ဒီမှာခုံနေဦးမှာပဲ okay အဲ့တော့တခြားတစ်ခါပြန်ဆက်ကြည့်အဲ့တော့ဒီမှာစစ်နေရသူမကြီးသေးတဲ့အတွက်ကြောင့်ဒီဟာလုံးနဲ့ကြီးသွားရင်တော့ဒီမှာဒီသူ wait until အောက်မှာရှိတဲ့ program ကြီးဆက်လုံးမယ်အဲ့တော့ program ပါရေးခဲ့လဲ stop ball ရေးခဲ့ okay အဲ့တော့ stop ball မရေးဘူးတခြားရေးကြည့်မယ်အဲ့ဒါဖြုတ်ကြည့်မယ်အခုကခုံနေဆိုသူပြေးခိုင်းလိုက်များပြေးခိုင်းလိုက်မယ်ဆိုရင် move turn start control မှာ forever မြေပြေးခိုင်းမယ်ပြီးအစွန်ရောက်ရင်သူပြန်ပွေခိုင်းလိုက်မယ်သူတောက်လျှောက်ပြေးနေမှာအစွန်ရောက်ပြန်ပွေခိုင်းလိုက်မယ်ပြန်ပွေပြောင်းပြန်ပြေးတယ်ဆိုလို့ရှိရင်ဒီမှာ sub rotation style ရှိတယ်ထည့်လိုက်မယ် okay ရပြီအဲ့တော့အခုကဘာလုပ်မလဲငါပြန်ပြီးထည့်ပြီနော်အဲ့ဒါဒီနှစ်ခုရှင်းကြည့်မယ်နော်အလံအစိမ့်နေတိုင်းနှစ်ခုတစ်ပြိုင်တည်းအလုံးမလုပ်ဘူးဘာလို့လုံးမလုပ်လဲဆိုတော့ဒီနားမှာ condition စစ်နေ wait until ဆိုရဟာက30ထက်မကြီးမချင်းဒီအောက်က script တစ်ခုလုံးဒီအောက်က coding တစ်ခုလုံးက program တစ်ခုလုံးကရက်နေမှာဒီနားဟာတွေကရက်နေမှာသူ့အောက်မှာရှိတဲ့အရာမှန်သမျှရက်နေမှာ30ထက်ကြီးသွားတော့မှသူကစပြီးလှုပ်မှာသူစပြီးလှုပ်မယ်လှုပ်ပြီဆိုရင်ဒီရှေ့က program ကြီးကလည်းရက်မသွားဘူးเนาะဘာလို့ဆိုတော့30ထက်စပြီးလှုပ်သွားမှာဒီကလည်းလှုပ်မယ်ဒီကလည်းလှုပ်မယ်နှစ်ခုလုံးလှုပ်မှာအဲ့တော့ပထမတစ်ချိန်ကတော့ဒီ30ထက်မကြီးသေးတဲ့အတွက်ကြောင့်သူကဒီဘက်တစ်ခုပဲအလုံးနေဦးမှာ30ထက်ကြီးသွားရင်ဒီကလည်းလှုပ်တော့မှာအဲ့တော့နှစ်မျိုးလုံးအလုံးမှာပေါ့နော်โอเคကြည့်ရခုံနေပြီโอเคအဲ့ဆိုရင်30ထက်ကြီးလဲကြည့်တော့သူခုံလဲပြေးလဲပြေးโอเคအဲ့ဆိုရင်တော့ဒီလောက်ဆိုရင်တော့ wait time ရဲ့သဘောတရားကိုနားလည်မယ်လို့ထင်ပါတယ်ဒီအရှိပိုင်းမှာဒီကျရှင်းသွားတာနည်းနည်းလို့သွားတဲ့အတွက် wait until ကိုအကျယ်တွင်းရှင်းပြခဲ့ဦး wait until ကို pass လို့ပဲသဘောတရားအခြေဆုံးရှင်းသွားတဲ့အတွက်ကြောင့်အခုဒီမှာ wait until ဆိုတဲ့သဘောတရားကိုအကျယ်တွင်းရှင်းပြဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်